อมาคู่อ่ะดาลิเต็มมั้ยเนาะดาลิเต็มมั้ยสรุปดีโลอมารู้ปะตันอ่ะดีโลปะตันแจ่ปะตันดูเนาะข้าวจ้องนี่บ่เนาะดีโลปะตันซ้วยพี่วายสุดาอมารู้กูต้งนี่จาปะตันต้งมูยาเลยกูซ้วยนี่จาปะตันซ้วยดูยาเนาะพี่วายสรุปရှင်อมารู้ဒီมาเนบิ้งบောက်บ่เนาะเนบิ้งบောက်ก็อมาถ้าတော့มาชื่อมาပြောแก่หนูเว้ยกูผ่องฉินแล้วผ่องดูยาเนาะだแม่มาดีอ่ะนี่ပြောဒီဘက်ကိုตรีเซียนเอาอยู่ไล่มั้ยเนาะဒီဘက်လည်းအမတရီးစီယံလောက်ယူလိုက်မယ်ဟုတ်ပြီเนาะတရီးစီယံလောက်ယူပြီးွားရေးဆိုလို့ရှိရင်တရီးစီယံလောက်ယူပြီးွားရေးဆိုလို့ရှိရင်အမတို့ဒီမြင်းလေးကိုပေါ့เนาะဒီမြင်းလေးကိုအမတို့နည်းနည်းလေးသူ့ရဲ့လေဘေးရှိတ်တိုင်းပဲအမတို့စင်းလာလိုက်မယ်เนาะเนาะစမ်းစီယံလောက်စင်းလာမယ်စမ်းစီယံလောက်စင်းလာပြီးွားရေးဆိုလို့ရှိရင်အမဒီလေဘေးကိုကြားလို့ရှိရင်ဆောင်းဆောင်းလေးပဲစင်းလာမယ်เนาะဒီဘက်ကလေဘေးကိုကြိုင်မောက်နည်းနည်းလေးပြည့်ပြည့်လေးဆောင်းဆောင်းလေးဆင်းလာမယ်။ဒီဟာကြားလို့ရှိရင်တော့အမတို့ဒဲလေးဆင်းလာမယ်နော်။ဒီဟာကြားရင်အမတို့ဖိုက်စီယံစစ်စီယံအောင်ဆင်းလို့ရရနော်။အဲ့လိုဆင်းခဲ့မယ်။ဆင်းပြီးွားရဆိုလို့ရှိရင်အမတို့ဒီဟာကိုဒီနှစ်ခုကိုအမတို့ဆက်လိုက်မယ်။ညိုလေးဖြစ်သွားပြီနော်။ညိုလေးဖြစ်သွားပြီဆိုလို့ရှိရင်ဒါကတော့ရေကူးတောင်းနေပေါ့နော်။ဒါကတော့ညီမတို့ဒီမှာအမပတ်တန်ဆွဲထားတယ်ရေကူးတောင်းကိုတုံးနေကြပတ်တန်ထဲမှာရေကူးတောက်ဆဲဆွဲလို့ရတယ်ရေရိုးတောက်ဆဲမယ်ဆိုလည်းရတယ်เนาะအဲ့တော့ရေကူးတောက်ကတော့ပို့လာတာပေါ့เนาะအဲ့တော့အမတို့ဒီဟာလေဘင်းလေးပြီးွားပြီเนาะလေဘင်းပြီးွားတဲ့ခါကျောင်းရှင်အမတို့အမပြကျင်တာဒီအပေါ်ကအပိုင်းကြီးเนาะဒီအပေါ်ကအထက်လေးကိုအမပြကျင်တာဖြစ်တဲ့အတွက်အမတို့ဒီလေဘင်းကနေပြီးတော့အမတို့ဒီနေရာပေါ့ဒီအမတို့ဒီရေကူးတောက်ဖြစ်တဲ့ဒီတောက်လေးကိုအမဒီခါတောက်ကနေပြီးတော့အမအပေါ်ကိုဝမ်းစီရန်လောက်တက်လိုက်မယ်เนาะဒီနေရာလေးကိုအမကအမှတ်လေးတစ်ခုမှတ်လိုက်မယ်ဟုတ်ပြီနော်အဲ့ရမှတ်နေမလို့ဒါနဲ့ဒါနဲ့ကိုအမလာဆက်မယ်နော်ပြီးွားရေးဆိုလို့ရှိရင်အမတို့ကိုလိုချင်တဲ့အရှင်အမတို့ဖြတ်ထားရမယ်ပြီးွားရေးဆိုလို့ရှိရင်အမတို့ဒီကနေပြောဒီဘက်ကိုအမတို့အိတ်စီရန်လောက်ယူလိုက်မယ်နော်အိတ်စီရန်လောက်ယူပြီးတော့အမတို့ဒါနဲ့ဒါနဲ့အမတို့တစ်ခါလာဆက်မယ်ဟုတ်ပြီနော်ပြီးွားရေးဆိုလို့ရှိရင်မတို့ဒီမအခုနောက်ကယူထားတဲ့အမှတ်လေးကိုဒီဒဲလေးဆွဲလိုက်တယ်ဆွဲပြီးွားရေးဆိုလို့ရှိရင်အမှတ်လေးမှတ်လိုက်တယ်ပေါ့နော်အဲ့ဒီအမှတ်ကနေပြီးတော့သူ့ရဲ့ပုံတိုင်းအပေါ်ကိုအမကတန်းစီရန်လောက်တက်လိုက်နော်ဘလောက်တက်လဲဆိုရင်တန်းစီရန်တက်တယ်ပြီးွားရေးဆိုရင်ဒီကနေပြီးတော့ဒီဘက်ကိုအမတို့5စီရန်လောက်တွားလိုက်တယ်အဲ့တော့အမတို့ sorry နော်အဲ့တော့တန်းစီရန်တက်ထားတဲ့အမှတ်နဲ့ဒီခုနောက်ကအမဘောင်လေးမှာမှတ်ထားတဲ့မှတ်ကိုဒီလိုလေးမှတ်မယ်။ဘောင်လေးအမလိုဒီလိုလေးမှတ်မယ်။နော်ဟုတ်ပြီနော်။အဲ့ဒါကိုဒီအမှတ်ကိုဒီအပိုင်းကိုအမကို copy ကူးပေး။ဒီအပိုင်းကို copy ကူးမယ်။ပြီးရင်အမကိုဒီအပိုင်းကိုအမက copy ကူးမယ်။အမဒီမှာ copy ကူးလိုက်တာအမလိုဒါဒီအပိုင်းလေးကဒီဟာနော်။ပြီးလို့ရှိရင်အမလိုဒီအပိုင်းလေးတွေကဒီအပိုင်းလေးနော်။အဲ့တော့အမဒီဟာကိုညှက်လိုက်အောင်မယ်နော်။ဒါကအမလိုဒါကိုအရင်ဆုံးမှညှက်လိုက်အောင်မယ်နော်။ copy ကူးပြီးွားရဆိုအမတို့ဒီမှာ copy ကူးပြီးွားရဆိုလို့ရှင်ဒါအမတို့ဘေးဆိုရင်ဘေးလို့မှတ်ထားပြီเนาะဒါအမတို့အောက်ဆိုလို့ရှင်အောက်ဘက်လို့မှတ်ထားပြီเนาะဒီဟာကเนาะဒါအမတို့ဘေးဆိုရင်ဘေးလို့မှတ်ထားပြီဒါအပေါ်ဒါအောက်လို့မှတ်ထားပြီเนาะသူကိုယ့်ရဲ့တင်ကြတာတိုင်းမှာလို့မှတ်ထားပြီအဲ့ဒီမှာအမတို့ကသူ့ကလေတွန့်ထားတာတလားအထက်လေးဖတ်ထားဖြစ်တဲ့အတွက်အမတို့ဒီအမှတ်ကနေပြီးတော့ဒီဂျိုင်းနာတီကိုတက်မှတ်လာမယ်ပြီးွားပြီဆိုလို့ရှိရင်เนาะဒီကနေပြီးတော့ဒီကိုအမတို့တူးစီရန်အောင်ချပြီးတော့အမှတ်တည်သွားမယ်เนาะတူးစီရန်အောင်ချပြီးတော့အမတို့အထက်အမှတ်တည်သွားမယ်ဒီဘက်လေးအဲ့တိုင်းမယ်เนาะဒါကညီမတို့ဟိုဟာသုံးသုံးသုံးခက်လေးတစ်လောက်ယူလဲရတယ်เนาะအမတို့တူးစီရန်အောင်ချပြီးတော့ဒီလေးယူမယ်ဟုတ်ပြီနော်ဒီလိုလေးဖြစ်သွားပြီအမတို့ဒီအပိုင်းကိုလေအဲ့တိုင်းပဲနော်3มาดีบักก็เลยไอ้ตายไปเนาะ3 cm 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 เราซื้อไล่ไปซื้อมีว่าอยู่ส่วนอม้าโตก็เนาะเบียร์ก็อม้าโตก็ก้ามาเนาะไอ้ตัวอม้าก็ดีมาเลย
ดีอ่ะพอไว้หัวราญมารู้ copy กูรู้ပြောလိုက်တာဒီတောက်တွေအမညှက်မထုတ်ထားဘူးเนาะမားတို့ဒီတောက်တွေအမတို့ညှက်ထုတ်အောင်မယ်ဒီမှာအဲ့တော့အမညှက်မထုတ်တော့ပဲနဲ့ဘလို့ယူလိုက်တယ်ဆိုလို့ရှိရင်အမကတောက်စာဒီမှာ3 CN ယူထားတယ်ပြီးမဟုတ်ဘူးရှင်ဒါကြီးကပွားနေမှာဆိုလို့เนาะအမတို့ဒီမှာခါးမြင့်ရှိအောင်ဒီမှာเนาะခါးမြင့်နေပြီးတော့အထဲကိုအမ3 CN ဝင်လိုက်မယ်နော်3 CN ဝင်ပြီးတော့အမတို့ဒီဘက်ကဒီဘေးကတောက်တွေကိုအမထက်ထုတ်လိုက်ရင်ထက်ထုတ်လိုက်လေးရတယ်เนาะအဲ့လိုတုံးလိုက်လေးရတယ်เนาะအဲ့တော့အမတို့ဘေးကတောက်ကိုအမတို့ညှက်ထုတ်လိုက်တာပေါ့เนาะမဟုတ်လို့ရှင်အဲ့မှာကတောက်စာကအမဒီမှာထဲ့ပေါင်းပါထဲ့ပေါင်းပြီးသားဖြစ်နေတော့လीเนาะအဲ့လိုယူလိုက်လေးရတယ်เนาะဒီဟာကိုအမတို့ကညှက်ပြီးတော့ချုပ်လိုက်တဲ့ခါကျရင်ဒါနဲ့တစ်ဖက်ပဲဖြစ်သွားလိမ့်မယ်ဟုတ်ပြီเนาะပြီးသွားလို့ဆိုရှင်ဒီဘေးကတော့ကိစ္စမရှိဘူးတောက်စာအမတို့ဘယ်လောက်မှမရှိဘူးเนาะအဟွာလောက်ပဲရှိတယ်1လောက်ပဲရှိတယ်ဆိုတော့အမညီမတို့ဒီဟာနေပြီးတော့ဒီကိုတောက်စာကိုညှက်ထုတ်လိုက်ပေါ့เนาะမခါနေပေါ့မလို့ဒီမှာတောက်စာကိုမလို့ညှက်စားထုတ်လိုက်လို့ရရယ်เนาะအဲ့ဒီတုံးလေးရရယ်เนาะတောက်စာတစ်ခါတည်းအဲကတ်လိုက်တိတ်ကတ်လိုက်ရရယ်เนาะမလို့ဒီဘေးကိုပဲမှဖြတ်ထုတ်လိုက်တယ်ပြောရပြီဆိုလို့ရှိရင်မလို့ဒီဟာတွေကိုမလို့အကုန်လုံးကားမယ်เนาะဒီအမတ်အမဒီအမတ်တွေကိုမှပတ်တန်ကားမယ်เนาะထိတ်ကိုဖြတ်တဲ့ခါကျရင်မပြတ်စီနဲ့เนาะအဲ့တော့အမတို့ဘလောက်ကားမလဲဆိုလို့ရှိရင်အမကတော့ 1.5ตู้เสียงเราสุดอตอเว้ยเนาะไอ้တော့အမဒီဟာလေးအကုန်လုံးကိုလည်းခွဲလိုက်မယ်ဒီဟာကိုလည်းခွဲလိုက်အောင်မယ်เนาะไอ้တော့အမဒါလေးကိုကွဲပြီးွားရည်ဆိုလို့ရှိရင်အမတို့ဒီအကွာဝေးကိုအကွာဝေးတစ်ခုချင်းစီတိုင်းကိုအမကအဲမာလီโอဝါ 1.5 ตู้เสียงเราสุดอตอเว้ยเนาะတကယ်လို့ကိုကအထက်များလိုချင်တယ်အတုများလိုချင်တယ်ဆိုတော့3เสียงเราตั๋วပေါ့เนาะ3เสียงဆိုလို့ရှိရင်လည်းအဲ့လိုမျိုးပြောပြမယ်ဒီအိမ်ကလည်းပိန်ပိန်တွယ်တွယ်လေးကောင်မာလေးပဲစားမှာเนาะအဲ့လိုမျိုးဟိုပြောပြမယ်ဝတ်တုတ်တုတ်ကြီးဘိုက်ပူပူကြီးဆိုတော့လိုက်မှာမဟုတ်ဘူးเนาะငါတို့ဆိုအထက်တင်နေဆိုတော့လေမမတို့ဓာရီကိုအညီအညီအညီကားမယ်နော်အဲ့တော့အမတို့ဒီအပိုင်းလေးအသေးလေးကိုလည်းအမဒီလိုပဲဟထားတယ်ဟားတဲ့ခါကျလို့ရှိရင်အမတို့ဒီအပေါ်နဲ့ဓာနဲ့နော်မကြည့်နော်မမြင်းဆွဲလိုက်တယ်ဓာနဲ့ဓာနဲ့ဒီနှစ်ခုရဲ့ကြားမှာအမကိုတူးဆင်လောက်ချားပြီးနော်ဒီလိုမျိုးပတ်တီနေอยู่နဲ့တူးဆင်လောက်ချားပြီးဒီမှာဟာမယ်နော်နော်ဒီဟာကြားလို့ရှင်အမတို့ကဘယ်လိုယူလဲဆိုလို့ရှင်ဒီဟာကဒါနဲ့လည်းဒီလိုအပြိုင်ဖြစ်ရမယ်နော်ဒီလိုဖြစ်ရမယ်ဒီကြံနာကိုသူ့ရဲ့ညီသူများသူလေးအမကိုကားပေးမယ်เนาะမဆူရဲတော့ဒီဖြတ်လိုက်တဲ့အပေါ်ကလည်းညီရမယ်ဒီအောက်ကဟာလည်းညီရမယ်เนาะအဲ့ဒါမှသူကအဆင်ပြေမှာအဲ့လိုလေးဖြတ်သွားပြီဟုတ်ပြီเนาะအဲ့လိုလေးရသွားတဲ့ခါကျရင်အမဒီပတ်တန်ကိုအမတို့ဒီကနေပြီးဒီကိုထောက်ချောင်းအမညှက်လိုက်အောင်မယ်เนาะနော်အဲ့လိုလေးဖြစ်သွားပြီအဲ့လိုလေးဖြစ်သွားပြီဆိုလို့ရှိရင်အမတို့ကဒီလိုအလဲရဟာကိုနော်အမတို့ဒီအလဲရဟာကိုပိတ်စာအလဲရဟာကိုအမတို့ဖဲပြလို့လေးစီမယ်နော်ဒါလေးကိုအမတို့ကဒီလိုရှုပ်လိုက်မယ်နော်ရှင်းလားမသိရှုပ်ပြီးရှင်းအဲလို့ရှုပ်လိုက်တဲ့ခါကြလို့ရှိရင်ရှုပ်ပြီးွားတဲ့ခါကြလို့ရှိရင်အပေါ်ကအပတ်တစ်ခုခုနဲ့မအားလို့ဒီလိုလေးပြန်ထက်မယ်နော်နောက်ချမ်းနေပါရတော့အေးအခြေခံရတဲ့လူတွေရမှာပါနော်နောက်ချမ်းနေပါရတော့ညီမတို့စိုက်တာနဲ့ချုပ်ဈေးနဲ့ဖြစ်ဖြစ်ထုတ်ပြီးခုနဲ့ဖြစ်ဖြစ်ဒီရေကူးတော့ဒီမအားလို့ဖြတ်ထုတ်မယ်ဖြတ်ထုတ်ပြီးွားရဆိုလို့ရှိရင်ဒီအပေါ်ကနေပြီးတော့မအားလို့သူ့ရဲ့အရှိတ်တိုင်းပဲဒါအိမ်ကအောက်ကဟာကပွနေမှာပဲနော်ဘာဖြစ်လို့အမရေကူးတော့ဖြတ်မထုတ်တာဒီလေတခါလေးဖြစ်ချင်မှဖြစ်မှာအခုဒါကအမဒါလေးအပေါ်ကပတ်တန်လေးမှပြပြရေကူးတော့ဖြတ်ထုတ်ပြီးနော်ပြန်ဆက်တဲ့ခါကျရင်လူလေးဖြစ်သွားပြီနော်အမဒီမှာကိုလိုချင်တဲ့ပတ်တန်လေးရွာပါပြီ